ဟယ်လိုမင်္ဂလာပါ။အဲ့တော့ဟိုနေ့ကကျွန်တော်ဘယ်မှာပြီးွားလဲဆိုတော့ရှင်းရမှာเนาะရှင်းရသင်ခန်းစာမှာကျွန်တော်ဒီ accounting equation ဆိုတဲ့နေရာလေးမှာဒါကျွန်တော်တို့သင်ခန်းပြီးွားတယ်ပေါ့လေ။အခုအရာကြီးပြန်ဆက်မယ်เนาะ။အဲ့တော့ accounting equation ကဘယ်လိုလဲဆိုတော့ assets equal to capital plus liability လုပ်ငန်းမှာအแทမှာရှိရဆိုတော့ asset ဆိုတဲ့ပစ္စည်းတွေဟာတဲ့เนาะကိုယ်ပိုင်းအရင်းနှီးနဲ့ဝယ်ရတာဖြစ်ရင်ဖြစ်မယ်မဟုတ်လို့ရှိရင်လည်းအကျွေးနဲ့ဝယ်ရတာဖြစ်ရင်ဖြစ်မယ်ပေါ့ဟုတ်ပြီနော်အဲ့တော့ဒီ asset ဆိုတဲ့เนาะဒီကိုယ်ပိုင်းပစ္စည်းဥစ္စာတွေကိုဒါကျွန်တော်တို့ကခွဲကြည့်မယ်ဆိုလို့ရှိရင်เนาะ non current asset ရယ် current asset ရယ်ဆိုပြီးတော့နှစ်မျိုးရှိရယ်ဟုတ်ပြီနော်အဲ့လိုပဲ liability ဆိုတဲ့เนาะ balance sheet ပေါ့เนาะ liability ဆိုတာက balance sheet အကျွေးတွေပေါ့BNC အကျွေးတွေကိုလည်းဒါကျွန်တော်တို့ကခွဲကြည့်မယ်ဆိုရင်နှစ်မျိုးရှိတယ် non current liability ရယ် current liability ရယ်ဒါဆိုရင် non current လား current လားဆိုတာကိုဘယ်လိုခွဲမလဲပေါ့နော်လူတွေပြောရမယ်ဆိုလို့ရှိရင်တော့ဒီ level 1မှာကတော့เนาะကျွန်တော်တို့ဒီ non current ဆိုလို့ရှိရင် over 1 year တက်တန်ရှိတယ်လို့เนาะမှတ်ထားလိုက်ပေါ့ current ဆိုတာကတော့ within 1 year ပေါ့เนาะတနှစ်တာအတွင်းမှာပဲဒီ assets တွေ liability တွေကအပြောင်းအလဲဖြစ်သွားနိုင်တယ်ဆိုလို့ရှိရင်တော့ဒါမျိုးရတော့ current ပေါ့ဒီနော်ဒါဆိုလို့ရှိရင် accounting equation မှာ assets equal to capital plus liability ဟုတ်ပြီနော် okay ဒါဆိုလို့ရှိရင် assets ဆိုတာဘာလဲเนาะဒီ definition လေးတစ်ချက်ပေါ့နော် assets ဆိုတာဘာလဲဆိုတော့ resources တွေဖြစ်ပါလိမ့်မယ် resources ဆိုတာသိရနော်ကိုယ့်ရဲ့တွင်ရစုတွေเนาะအဲ့ဒီ resources တွေကိုကျွန်တော်တို့မလုပ်လို့ရမှာလဲ control by the entity control by the entity ကို entity ဆိုတာလုပ်ငန်းเนาะကိုယ့်ရဲ့လုပ်ငန်းပေါ့လေကိုယ့်ရဲ့လုပ်ငန်းကဘာတွေလုပ်နိုင်ရမလဲဆိုတော့ control တွေလုပ်နိုင်ရမယ်ကိုယ့်လုပ်ငန်းက control တွေလုပ်နိုင်တယ်ဆိုတဲ့ resources တွေပါပဲတဲ့ okay ဘာလို့ control လုပ်လို့ရတာလဲအလားကတော့ as a result of past event အတိတ်ကာလရဲ့လှုပ်ဆောင်ချက်တွေကြောင့်တိတ်ကလာရဲ့လှုပ်ဆောင်ချက်တွေကြောင့်ကျွန်တော်တို့ဒီဘာတွေရနေလဲဆိုတော့အဲဒီ resources တွေကို control လုပ်လို့ရနေတယ်ပေါ့ and from which အဲ့လို control လုပ်ခြင်းကနေဒီလိုပြောတာเนาะ from which ဆိုတာက control လုပ်ခြင်းကနေဘာတွေရမှာလဲ future မှာ economics benefit တွေရမယ်ဟုတ်ပြီเนาะ future မှာ economics benefit တွေရမယ်ပြီးတော့ expected to flow to the entity လုပ်ငန်းတွေကိုပေါ့เนาะအနာဂတ်ကာလမှာစီးပွားရေးဆိုင်ရာ benefit တွေစီးဝင်လာစေမယ်။အဲအဲ့လိုမျိုးဒါဖြစ်စေတဲ့ဆိုတဲ့ resource မျိုးစားတွေကိုဘာလို့ခေါ်လဲဆိုတော့ asset ဆိုခေါ်တယ်။ဟုတ်ပြီเนาะပြန်ပြောမယ်เนาะ asset ဆိုတာက entity တစ်ခုက control လုပ်လို့ရတဲ့ resources တွေ။အလားတူရဘယ်ရရလဲ past event တွေရဲ့လှုပ်ဆောင်ချက်ကြောင့်ရတယ်။အဲ့ဒီရနေတဲ့ resources တွေဟာ future မှာဘာတွေဖြစ်မလဲ economics benefit တွေလုပ်ငန်းတွေကိုစီးဝင်လာစေမယ်ဟုတ်ပြီနော်ဒါမျိုးစုကိုဘာလို့ခေါ်လဲဆိုတော့ asset ဆိုခေါ်တယ်ခုနအရှိမပြောခဲ့တယ် asset မှာနှစ်မျိုးရှိနိုင်တယ်နော် non current asset ရယ် current asset ရယ်ဥပမာအခွဲပြန်ဒါအရှိမပြောခဲ့တယ် non current asset ဆိုတာ over 1 year ဒါလောက်နော်လုပ်ငန်းထဲမှာရှိနေမယ်ဆိုတဲ့ asset မျိုးစားတွေ current asset ဆိုတာကတော့လုပ်ငန်းထဲမှာ within 1 year လောက်ပဲရှိနိုင်နေဆိုတဲ့ asset မျိုးစားတွေပေါ့နော်မာ non current asset machinery ကိုက machine စက်ရံနေရာကြီးတစ်ခုကိုကိုကဝယ်ထားတယ်ဆိုလို့ရှိရင်ဟုတ်တယ်နော်ပေးကြတယ်ဒါဟို5လ6လ8လလောက်ပဲသုံးပြီးတော့လှုပ်လိုက်မှမျိုးမဟုတ်ဘူးပေါ့နော်မာ10နှစ်15နှစ်နှစ်20အဲအဲ့လိုမျိုးသုံးမှာပေါ့အဲ့တော့အဲ့လိုမျိုး over 1 year လို့ပြောသုံးမဲ့ machine မျိုးကြတော့ဒါကျွန်တော်တို့ non current asset ဟုတ်စုတဲ့မှာထည့်မယ်။ဒီနေရာမှာကျောင်းသားကတစ်ချက်သတိထားရမှာက machine ဖြစ်တာနဲ့ non current asset အဲ့လိုမရှိဘူး။ကျွန်တော်တို့ဒီပညာရပ်ကကျွန်တော်ဒီ academic line နဲ့ကွာတယ်နော်။မာ chemistry မှာဆိုလို့ရှိရင်ကျွန်တော် hydrogen နဲ့စနဲ့ oxygen တစားရောလိုက်ရင်ပါရမယ်ဆိုတာပုံတည်ပဲ။အဲ့တော့အဲ့လိုကြီးကပုံတည်မှတ်ထားလို့ရတယ်။ဟုတ်နော်ဒါကျွန်တော်ဒီပညာရက်ဒီမှာဆိုလို့ရှိရင်တော့ဒီအကောင့်လေးဆိုတဲ့ပညာရက်မှာကျတော့ပုံလေးလာမှမှန်တယ်သူကအတိတ်ပဲနဲ့တွားတာမရှင်ဖြစ်လို့ non current asset မဟုတ်ဘူးတဘောပွားတာနော်သူ့ရဲ့သုံးစွဲမှုတက်တန်းကဒီမှာပြောထားတယ်နော်သူကဒီ future မှာ economics benefit တွေလုပ်ငန်းတွေကိုစီးဝင်စေမယ်အဲ့ဒီ future ဆိုတာက over 1 year period ဆိုလို့ရှိရင် non current ဖြစ်သွားမယ်တဘောပွားတာနော်အကယ်၍ဒါကိုကမှာကွာမရှင်းတစ်လုံးကိုဝယ်လိုက်တယ်အဲ့မရှင်းတစ်လုံးက၈လပဲသုံးပါသုံးပြီဆိုတော့လည်းလွတ်ပလိုက်ပါအ
အဲ့လားဆိုလို့ရှိရင်တော့အဲ့ machinery ကဘယ်တဲ့ကိုသွားမလဲဆိုတော့ current access တဲ့ကိုသွားမယ်။ဒါပေါ်ပါရနော်။အဲ့တော့အဲ့လိုမျိုးတေချာပြောထားခြင်းမရှိဘူးဆိုလို့ရှိရင်တာမန်အဖြစ်ကတော့အေးငါဆက်ရန်နေရာကြီးဝယ်လိုက်တယ်ဆိုလို့ရှိရင်တော့ဒါဘလူကိုပဲပြောပြောပြောဒါ၈လလောက်ပဲသုံးမယ်ဟောရနော်။ဒါ၁၀လလောက်ပဲသုံးမယ်လို့ဘလူမှမထင်။ဟုတ်တယ်နော်။ဒါကြောင့် machinery လို့ပဲပြောလိုက်တယ်ဆိုလို့ရှိရင်တော့ဒါကတော့ဘဝတော့ non current access လို့ပဲဆုံးဖြတ်မှာပဲ။အေးအဲ့မှာထပ်ပြောတယ်အေးငါမရှင်းသလုံးဝယ်လိုက်တယ်ကွာရှစ်လပဲသုံးပါအေးဒါဆိုရင်တော့ current asset တွေရောက်သွားမှာအဲ့မရှင်းရရနော်တော့ရှစ်လပဲသုံးမယ်လို့6လပဲသုံးမယ်လို့10လပဲသုံးမယ်လို့အဲ့လိုကန့်တက်ချက်မျိုးလေးတွေဘာမှမရှိပဲနဲ့ machinery ဝယ်လိုက်တယ်လို့ပဲပြောတယ်ဆိုလို့ရှိရင်တော့ဒါတာမန်နားလေတယ်ဆိုတဲ့အနေထားပဲဒါကျွန်တော်တို့ machinery ဆိုတာက over 1 year သုံးတာဒါကြောင့်ဒီကောင် non current asset မှာပဲအတိအမှန်ပြောပါမှာအဲ့လိုပဲမော်တာဖိုင်ကြီးလုပ်ငန်းမှာကားတွေဝယ်လိုက်တယ်နော်လုပ်ငန်းမှာကားတွေဝယ်လိုက်တယ်ဆိုလို့ရှိရင်အဲ့ကားဟာဟောရနော်ဒါဘလူးပဲပြောပြောလေကားကိုဝယ်လိုက်ပါပြီဆိုမှတော့တစ်နှစ်တည်းစီးတယ်ဆိုတဲ့လူရှိလားဟုတ်တယ်မလားနော်ကဲကိုကတော့သုံးဝသိကြတယ်တစ်နှစ်အတွင်းမှာပဲဒီကားကပြန်ရောင်းထုတ်ပါဟုတ်တယ်နော်တစ်နှစ်အတွင်းမှာပဲစီးမှာတစ်နှစ်တည်းလုံးဝကြော်စရာအကြောင်းမရှိဘူးရရင်အဲ့လားဆိုရင် non current asset မထင်နဲ့ပြဿနာမရှိတော်ပါတော့အဲ့နှစ်ထဲမှာပဲသူကပါနေဖြစ်သွားမှာပြန်ထွက်တော့မှာဝင်လာတယ်ဝင်လိုက်တယ်ဆိုတော့ဝင်လာတယ်နိုင်ငံရင်းဆက်တဲ့ဝင်လာတယ်ပြီးရင်ဘာဖြစ်လဲတနေ့အတွင်းမှာပဲပြန်ရောင်းလိုက်မှာဖြစ်တဲ့အတွက်အဲ့ကအဲ့နိုင်ငံရင်းဆက်တဲ့မှာရှိပါအောင်လားပဲရှိတော့မှာတော်ပါတော့နော်အဲ့အဲ့လိုမှမဟုတ်ဘူးကိုကတနေ့ထက်ကြော်ပြီးတော့နော်စီးနေမယ်ဆိုလို့ရှိရင်တော့ဒီကောင်ကြီးကနိုင်ငံရင်းအဆက်ဆိုတဲ့ထဲကနေပြီးတော့ထွက်သွားစရာအကြောင်းမရှိဘူးပေါ့နော်အဲ့အဲ့လိုပဲဘီဒင်းအဆောက်အဦစာအုပ်လုပ်ငန်းအစာအုပ်တွေဝယ်လိုက်တယ်ဟောရနော်အမှရုံငန်းတွေတုံးဖို့ဟောရနော်အမှပစ္စည်းတွေလောင်ဖို့စတဲ့ဖြစ်ပေါ့လေ။နောက်မြေကွက်တွေဝယ်လိုက်တယ်အစာအုပ်တွေစောင်းဖို့စက်ရုံကြီးတွေစောင်းဖို့နော်အဲဒါမျိုးအဲ့တော့ဒီလိုမျိုးအနေထားမျိုးကရှင်းလာပဲနော်အမှမြေကွက်ယူဝယ်လိုက်တယ်အစာအုပ်စောက်တယ်စောက်ပြီးရတယ်တစ်နှစ်အတွင်းမှာပဲပြန်ရောင်းလိုက်တယ်ဟောရနော်ဒါပြန်ရောင်းလိုက်တယ်ကိုကဒါပါပဲလေကိုကသုံးတာမဟုတ်ဘူးပါတယ်နော်အဲ့တော့ဒါမျိုးဆိုလို့ရှိရင်တော့ဒါက non current assets ပဲဟုတ်တော့မလဲဟုတ်တယ်မလားဒါကြောင့်လဲတစ်နှစ်အတွင်းမှာဖြစ်တဲ့အတွက်ဒီပေရင်ကြီးကဖြစ်ပြီးသွားပြီဆိုတော့တစ်နှစ်အတွင်းမှာပဲပြန်ထွက်သွားတော့အဲ့ non current asset ထဲမှာမရှိတော့ဘူးပျက်ထွက်သွားပြီနော်အဲ့အဲ့လိုမျိုးပဲ equipment ဆိုတဲ့ဆက်ပစ္စည်းတွေနောက် furniture တွေဟုတ်တယ်နော်ဥပမာလုပ်ငန်းမှာ air con ဝယ်အဲ့ air con ကတာမန်အဖြစ်ဝယ်လိုက်ပြီဆိုရင်ငါ air con ဝယ်လိုက်ပြီဆိုလို့ရှိရင်ဗာလေကြိုက်တဲ့လူတော့ပြောဒီကြတယ်ဒီလူကတော့ over 1 year တော့သုံးမယ်လို့ဒါလူတိုင်းသိတယ်လူတိုင်းဒီလိုပဲအခြေခံယူဆထားတာပဲဟုတ်တယ်နော်အဲ့တော့အဲ့လားဆိုလို့ရှိရင်ဒါကျွန်တော်တို့ကဘယ်တဲ့ဥပမာ non current assets ကိုကောင်းပေါ့ရမယ်နော်အဲ့တော့နောက်တစ်ခုကဘာလဲဆိုတော့ current assets current assets ဆိုတာဒီမှာဘာတွေပါလဲဆိုတော့ inventory inventory ဆိုတာဘာလဲဆိုတော့ဒါလေးမှတ်ထားနော် inventory ဆိုတာကပြန်လဲရောင်းချရန်ကုန်ပစ္စည်းဟုတ်တယ်နော်ရောင်းချဖို့အတွက်ကုန်ပစ္စည်းတွေကိုပြောတာနော်ရောင်းချဖို့အတွက်ကုန်ပစ္စည်းတွေဥမာကိုကအဝယ်ရောင်းလုပ်တယ်ဆိုလို့ရှိရင်လက်ကားဆိုင်ကနေပြီးတော့တွားဝယ်လာတယ်အဲဒါ inventory ပြီးရင်အဲ့ဒီဝယ်လာတဲ့ဟာကိုကိုဘာလုပ်မှလဲပြန်ရောင်းမယ်ဒါမျိုးအဲဒါမှမဟုတ်ရှင်ကိုကပစ္စည်းကိုထုတ်ပစ္စည်းကိုထုတ်ပြီးတော့ရောင်းမယ်ပစ္စည်းကိုထုတ်ပြီးတော့ရောင်းမယ်ဆိုတော့ကိုကကုန်ကျန်းတွေတွားဝယ်လာတယ်အဲ့ကုန်ကျန်းတွေကဘာပြောပါလဲ inventoryအကုံကျန်းတွေကနေပြီးတော့ဘာဖြစ်လာလဲ။ကုံကျော်ဖြစ်လာတယ်။ဒီအဲကုံကျော်ကလည်းဘာပဲလဲ inventory ပဲ။အဲ့တော့လုပ်ငန်းတိုင်းလုပ်ငန်းတိုင်းရဲ့ inventory လေးတွေရဲ့တဘောတရားလေးကိုကြည့်ကြည့်ပေါ့။ဟုတ်တယ်နော်။အဲ့တော့တစ်နှစ်အတွင်းမှာပဲလဲပတ်နေတာ။ထုတ်လိုက်တယ်ထုတ်ပြီးတာနဲ့ထုတ်ထားတဲ့ဟာလေးကရောင်းလိုက်တယ်။ပြီးရင်ပြန်ဝယ်တယ်။ဒါမှမဟုတ်ရှင်ပြန်ထုတ်တယ်။ဒါမျိုးဟုတ်တယ်နော်။ဒါများတော့အဖြစ်ပေါ့နော်။အဲ့လိုမျိုး inventory ကြီးရှိအဲ့အများတော့အပြင် inventory လို့ပြောလိုက်ပြီဆိုတာ ਨੇ တေချာတဲ့ဒီကောင် current assets ပဲ။ရမနော်။ဒါပေမဲ့ဟိုတချို့တော့ဥမာလူဆဆုံးတော့ဥမာကားထုတ်တာကိုပဲကြည့်ဦး။ဟောရနော်။ဥမာ Toyota တွေ Suzuki တွေကားထုတ်တယ်။ဟောရနော်။အဲ့ကားတစ်စီးဖြစ်ဖို့အရေးကိုနှစ်နဲ့ချီပြီးတော့ဆောင်ရတယ်ဆိုတာမျိုးမရှိပါဘူး။ဟောရနော်။ထုတ်ပြီးပြီဆိုတာ ਨੇ လုံးဒါဥမာ pre-order တွေသင်တယ်တစ်နှစ်ကျော်တယ်နှစ်နှစ်ကျော်တယ်ဒါတွေကpreorder တင်နေဆိုတော့ဝယ်တဲ့လူဘက်ကကြည်တာပိုပဲထုတ်တဲ့လူကကြတော့ဒီနှစ်အတွင်းမှာပဲထုတ်ပြီးတော့ဒီနှစ်အတွင်းမှာပဲရောင်းတာ
တော့ပေါ့ရယ်နော်သူထုတ်လိုက်တဲ့ပစ္စည်းကဒီနှစ်တွင်မှာပဲထုတ်ပြီးဒီနှစ်တွင်မှာပဲရောင်းလိုက်တာအဲ့ဒါကမှ pre order ရှိနေလို့တော့ပေါ့နော်အဲ့တော့ဒါကြောင့်တာမန်အားဖြင့်ဆိုရင် inventory လို့ပြောလိုက်တာ ਨੇ ဒီကောင် currency ဆိုရင်ရမယ်နော်ဟောတချို့တချို့တော့ inventory တွေလည်းရှိတော့ရှိပါတယ်သူကနှစ်နဲ့ချီပြီးတော့နော်ဆောင်ဆိုင်ပြီးတော့ထုတ်ရတဲ့ပစ္စည်းမျိုးစားတွေလည်းရှိတော့ရှိပါတယ်အဲ့ခါမျိုးကြတော့နည်းနည်းအစင်မြင့်နဲ့ကျွန်တော် advance accounting မှာတော့ဘယ်လိုဆက်ပြီးတော့ဆွေးနွေးတာပေါ့ကျွန်တော်ဒီ level 1 level 2 level 3လောက်ကတော့ဒါတိတ်ပြဿနာမရှိဘူး inventory လို့ပြောလိုက်တာ ਨੇ ဒါ current assessment ရမယ်နော်ဒါတော့ over 1 year ကြောင် production လုပ်ရတဲ့ inventory မျိုးစားတွေလည်းရှိတယ်နော်ဒါအဲ့ဒီဆိုင်ရက်ကတော့ဒါ advance accounting ပိုင်းပေါ့နော်ဒါဒီ SDR 1 2 3လောက်ကတော့ inventory ဆိုရင်ဒါ current assessment ဟုတ်ပြီနော်ဒါ trade receiver trade receiver ဆိုတာကကိုစီရနေပြီးတော့ကုန်အကျွေးတွေဝယ်ထားတဲ့ဒူတွေကိုပြောတာစီပွားရေးလုပ်ငန်းတွေလုပ်တဲ့အခါမှာเนาะဒါကျွန်တော်တို့ကအကျွေးရောင်းနေပြီအကျွေးရောင်းတော့ကိုစီရပစ္စည်းတွေယူရတယ်ဒါရင်ပတ်စံတော့မပေးခဲ့ဘူးဟုတ်တယ်เนาะအဲနောက်လာမှရှင်းမယ်အဲဒီလိုမျိုးဟုတ်တယ်เนาะအမဥပါကကိုစီရနေပစ္စည်းတစ်ထောင်ကိုဝယ်ွားတယ်ဟုတ်တယ်เนาะနောက်လာမှရှင်းမယ်ဟုတ်လားเนาะအဲအဲ့လိုလူတွေကိုဘာလို့ခေါ်လဲ trade receiver လို့ခေါ်တယ်ညာเนาะအဲ့တော့သူတို့ရဲ့တန်တန်းကလည်းမအဲ့အကျွေးကိုနော်14 5နှစ်ကျွေးပေးတယ်လို့ရှိတယ်ဟုတ်တယ်ပါနော်လာကြတော့ဒီမှာ trade new receiver နာ receiver မှာရှိမှာခံထားတယ် trade ခံထားတယ်နော် trading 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 ဆိုတာကိုယ်ပစ္စည်းဖယ်လှယ်တာလဲလှယ်တာရောင်းချတာတွေပြောတာနော်အလားကြောင့်လို့ရှိမှာထုတ်ထားတယ်ဆိုတော့ inventory တွေကိုဒါကျွန်တော်တို့ရောင်းနေဆိုတော့အခါမှာအကျွေးရောင်းနေပေါ့နော်အဲ့လိုမျိုးကိစ္စရတဲ့ပတ်သက်လာတဲ့ receiver မျိုးစားကိုဘာလို့ခေါ်လဲtrade receiver လို့ခေါ်တယ်။ရမယ်နော်။နောက်တစ်ခုကပါလဲဆိုတော့ cash ရှိမှလေ။ကိုယ့်ရဲ့လုပ်ငန်းရဲ့เนาะဒါဒီ safe ထဲမှာရှိတယ်ဆိုတော့ cash တွေကိုယ့်လုပ်ငန်းရဲ့ bank ထဲမှာရှိတယ်ဆိုတော့ပတ်စံတွေသဘောပေါက်တာเนาะ။အဲအဲ့လားတွေကိုလည်းဘာလို့ဒီထဲမှာထည့်လဲဆိုတော့ current system မှာပဲထည့်။ဘာကြောင့်လဲဆိုတော့ဒီငွေတွေဟာနှစ်နဲ့ချီပြီးတော့ကျန်နေတယ်ရေလို့မရှိဘူး။သူကဘာဖြစ်ပါ့မလဲ။လက်ပတ်နေဝင်လာလိုက်ပြီးပြန်ထွက်သွားမယ်ဝင်လာလိုက်ပြန်ထွက်သွားမယ်တစ်နှစ်အတွင်းမှာပဲဝင်လိုက်ထွက်လိုက်ဖြစ်နေမှာလုပ်ငန်းတဲ့မှာလေဟုတ်တယ်နော်အဲ့တော့ဟိုမရှင်းလို့မော်တာပဲရေလို့ကြတော့အဲ့လိုမျိုးတစ်နှစ်အတွင်းမှာပဲဝင်လာလိုက်ပြီးတော့ပြန်ထွက်သွားတယ်ဝင်လာလိုက်ပြန်ထွက်သွားအဲ့လိုမျိုးရေလို့တော့မရှိပါဘူးနော်ဒါကျွန်တော်တို့ကတာမန်အခြေအနေကိုပဲစဉ်းစားပြီးတော့ပဲ over one year ဖြစ်သလား under one year ဖြစ်သလား over one year ဖြစ်တယ်ဆိုရဲနော်ပိုင်ဆိုင်မှု resources တွေပိုင်ဆိုင်မှုဆိုတဲ့နေရာမှာနော်တကယ်ဟို legally ပိုင်ပါရယ်လို့လည်းမဟုတ်ဘူးအဲ့တော့ဒီသူ့ရဲ့ definition ထဲမှာဟိုက legally ပိုင်ဆိုင်ရယ်လို့တော့မပြောထားဘူးဘာရရင်ပြီးတော့လည်း control ရတယ်ဟုတ်ပြီနော်အဲ့တော့ control ရရင်တစ်နှစ်တက်ကြော်ပြီးတော့ကိုက control ရတာဖြစ်တဲ့အတွက် control ရတယ်ဆိုတဲ့တဘောကပေါ့ကိုလုံးချင်တာလုပ်ခွင့်ရှိတယ်ဟုတ်ပြီနော်အဲ့တော့အဲ့လိုမျိုးလုပ်ခွင့်ရတာရတယ်ဆိုတဲ့ process တွေရှိတယ်တစ်နှစ်တက်ကြော်တဲ့တက်တန်းရှိနေတယ်ဆိုရင်ဒါအောင် non-currency ဆိုခေါ်တယ်တစ်နှစ်အတွင်းဆိုလို့ရှိရင်တော့ currency ဆိုရမလားဒါဆိုကျွန်တော်တို့ liability ရဲ့ definition လေးသိလာကြည့်အောင် liability ဆိုတာကဒီ is a present မှာ obligation ရှိပါတယ် present ဆိုတာကပစ္စုပန်ကာလ obligation ဆိုတာကတာဝန်ကိုပြောတာเนาะ obligation ဆိုတာတာဝန် of the entity arising from the past event ဘာလဲเนาะအဲ့တာဝန်ဆိုတာကဘာကြောင့်ဖြစ်တာလဲဟုတ်ပြီနော်အတိတ်ကာလရဲ့လုံရက်တွေကြောင့်ဖြစ်တာဆိုတဲ့ဘောတရားကကိုကသူများစီကနေပြီးတော့ပတ်စံချီထားတယ်ဆိုရင်ပြန်မဆက်တော့ပါဘူးလို့လို့မရဘူးလीဟုတ်လားအဲ့တော့ကိုကသူများစီကပစ္စည်းတွားပြီးသူများစီကပတ်စံနေချီထားတယ်ပစ္စည်းတွေအလကဒါတွားပြီးတော့ကျွေးယူထားတယ်ဆိုတာကဒါက past event အဲ့လိုတွားယူမိလိုက်တဲ့အတွက်ကိုမှမပြောပါနဲ့ obligation တာဝန်ရှိတယ်အဲ့တာဝန်ကိုမလုပ်ရမလဲဆိုတော့ statement ပြီးချေရမယ် of which is expected เนาะ to result in an outflow from the entity of resources embodying economic benefit အဲ့လိုပြီးချေခြင်းကြောင့် entity မှာ resources တွေ outflow ထွက်သွားမယ်ရတယ်เนาะ statement ဆိုတာဘာကြီးလဲ statement ဆိုတာပြီးချေလိုက်တာအဲ့လိုပြီးချေလိုက်ခြင်းကြောင့်ကိုယ့်ရဲ့လုပ်ငန်းကနေပြီးတော့ဘာတွေထွက်သွားလဲ economic resources တွေထွက်သွားတယ်။
ဒီနေရာမှာပတ်စံထွက်တဲ့ရေလို့မပြောဘူးเนาะ economics resources တွေထွက်သွားတယ်လို့ပြောတာဟုတ်လားเนาะကျွန်တော်တို့ကတခါလေးကြားလို့ရှိရင်ဒါကုန်ပစ္စည်းကိုတော့အကျဉ်းတွားယူလာတယ်ဒါပေမဲ့ပတ်စံရှင်းချင်မှလည်းရှင်းတာပတ်စံမရှင်းနိုင်ဘူးဆိုလို့ရှိရင်ကိုယ်မှရှိတယ်ပစ္စည်းတစ်ခုခုကိုစားထိုးပြီးတော့တန်ဖိုးတင်ရှင်းလိုက်တာမျိုးတွေလည်းရှိလာတယ်ရတယ်เนาะအဲ့ဒါကြောင့်မလို့သူ့ရဲ့ definition ကဖွင့်တဲ့အခါမှာပတ်စံကိုဒါထွက်သွားတယ်ရေလို့မပြောဘူး resources တွေထွက်သွားတယ်ရေလို့ပြောတယ်ရမ်းเนาะ embodying economics benefit ဟုတ်လားเนาะအဲ့ resources တွေကကိုယ့်လက်ထက်မှာရှိတဲ့ဆိုရင် benefit တွေကိုကိုယ်ကပဲရမှာအခုတော့ကိုယ်ရမယ်ဆိုတဲ့ benefit တွေနဲ့ benefit resources တွေကိုကိုယ်ကဘာလို့လိုက်ရလဲပြီးချိလိုက်ရတယ်အဲဒါမျိုးဘာလို့ခေါ်လဲဆိုတော့လိုက်ရမယ်တောင်းပြီနော်ဒီကလာကเนาะ key app တွေကြောင့် present မှာကိုယ်မှာတာဝန်ရှိပါတယ်အဲ့တာဝန်ကိုကိုကမလုပ်ပြရမယ်စတေမန့်လုပ်ပြရမယ်အဲ့လိုစတေမန့်လုပ်လိုက်တဲ့အတွက်ကိုမှရှိတဲ့ resources တွေဘာဖြစ်ပါမလဲ outflow ဖြစ်ပါမယ်ဒါမျိုးနေတာမျိုးနေနဲ့ပြည့်စုံနေတယ်ဆိုရင်ဒါကိုဘာလို့ခေါ်လဲ liability ဆိုရယ်ပေးရန်ရှိပေါ့နော်ပေးရန်ရှိလို့ခေါ်တယ်ရှင်းမလဲပြောထားတယ် liability ဆိုတဲ့နေရာမှာနှစ်မျိုးရှိတယ် non current liability ရဲ့ current liability non current la current la ဆိုတာကတော့ကျွန်တော်တို့ SCCI level 1 2 3မှာ PVN နဲ့ပဲအဓိကဆုံးဖြတ်တယ်။ဟုတ်ပြီနော်။နောက်သူတို့ရဲ့နောက်ွယ်ရာ substance တွေကိုကြည့်ပြီးတော့ဆုံးဖြတ်တာကဒါကျွန်တော်တို့ advanced accounting ဖြစ်တဲ့ကျွန်တော်တို့ CPA လို့ဟုတ်ပြီနော်။ဒါအဲ့လိုမျိုးနေရာမျိုးတွေရောက်လာတော့မှာဒါလည်းဒါဒီကောင်းနေဘူးဒါကျွန်တော်တို့ကဟုတ်ပြီနော်။ဒါဟို PVN ထက်ဆိုင်သူ့ရဲ့တဘောတဘာဝကိုလည်းထည့်သွင်းစဉ်းစားပြီးတော့ဆုံးဖြတ်တာဟုတ်ပြီနော်ခုကတော့ပြဿနာမရှိဘူး non current ဆိုရင် over 1 year current ဆိုရင် under 1 year over 1 year ဖြစ်တော့မှအပြောင်းလဲဖြစ်မယ် under 1 year အတွင်းမှာပဲအပြောင်းလဲဖြစ်မယ်ဒါပဲကွာဒါပဲမှတ်ထားရုံနဲ့တိတ်ထွေလို့ရှိနောက်ဒီ definition လေးတွေရအောင်ရေးထားမယ်နော်ပြီးရင်ဒါရေးဖို့အတွက်ကိုဒါနော်ကျွန်တော်ခဏဆောင်မယ် screenshot လေးရိုက်ပြီးတော့ဒါကိုပေါင်းပြန်ချပြီးတော့နော်ကိုရဲ့ notes မှာရေးထားမယ်နော်โอเคအဲ့တော့ over လား under လားပေါ့เนาะအဲ့တော့ over ကဥပမာပြဆို long term loan ကာလရှည်ချီးငွေ long term loan ဆိုတာเนาะကာလရှည်ချီးငွေလို့ခေါ်တယ်နောက် current liability ကြတော့ bank overdraft bank overdraft ဆိုတာကလည်း bank စီကချီးငွေကိုပြောတာဟုတ်ပြီเนาะဒါကသူကဘယ်လိုမျိုးချီးတာလဲဆိုတော့ကျွန်တော်တို့ဒီ bank မှာစည်းရင်းတွောဖွင့်လို့ရှိရင်လေเนาะ saving account မဟုတ်ဘဲနဲ့ current account မျိုးနော် current account ကိုဖွင့်လိုက်တယ်ဆိုလို့ရှိရင်အဲဒီမှာ bank နဲ့တဘောတူညီချက်ယူရတယ်အဲယူရတဲ့အထဲမှာကိုက overdraft ယူမယ်မယူဘူးပေါ့နော်အလားဘန်နဲ့ညှိရတယ်ဟောနော်အဲတော့ bank နဲ့ညှိလို့ bank ကနေခွင့်ပြုတယ်ဆိုရင်ကိုမှ overdraft limit နဲ့ကိုကပတ်စံပုံပြီးတော့ကိုတွင်းလာတာက1000ဆိုပေမဲ့1000နဲ့ပုံပြီးတော့ထုတ်လို့ရတာလေးရှိတယ်နော်အဲ့လိုပို့ပြီးတော့ထုတ်လိုက်တယ်ဆိုလို့ရှိရင်တော့ဒါဘန်စီကနေပါဖြစ်သွားလဲဆိုတော့ချင်းငွေဖြစ်သွားတာပေါ့နော်အဲ့လိုမျိုးဘန်အိုဗာဒရက်လို့ခေါ်တယ်အဲ့တော့ဒါကလည်းတစ်နှစ်အတွင်းမှာပြန်ဆက်အမယ်နေထားရှိတဲ့အတွက်သူ့ကို current liability ထဲမှာထည့်တယ်နော်နောက် trade payable အဲဒီမှာလည်း trade ဆိုတာလေးထည့်ထားတယ်ခုနကကြတော့အပေါ်မှာကြတော့ trade receivable ကိုကအကျွေးရောက်တာကိုကိုရောက်တာကိုရောက်တာဖြစ်တဲ့အတွက်ကိုကရစရာရှိတာနော်အခုကကြတော့ tradeပေးရပဲကိုကပေးရမှာသူများစီကကုန်ပစ္စည်းတွေပါသွားလို့လာတယ်အကျွေးတွားယူလာဟောနော်အဲ့တော့ကိုယူလာတဲ့အချိန်မှာကျတော့ချင်းလက်ငင်ပစံမပေးချေခဲ့အေးနောက်မှပေးမယ်ကွာနောက်လမှပေးမယ်ကွာနောက်နှစ်လနေပေးမယ်ကွာစသဖြင့်အာမခံချက်နဲ့ပစ္စည်းတွေကျွေးယူလာတယ်အဲ့တော့ကိုမှဘာဖြစ်သွားလဲဆိုတော့ pass air bank ကပစ္စည်းတွေကိုအကျွေးယူမိတဲ့လုံရက်ဖြစ်သွားတယ်အဲ့လိုလုံရက်ဖြစ်သွားတဲ့အတွက်ကိုမှအခု present မှာဘာဖြစ်သွားပြီလဲအဲ့ဒီအကျွေးတွေကိုပေးဆက်ဖို့တာဝန်တွေရှိလာပြီ။အဲ့ဒါကိုဘာလို့ခေါ်လဲဆိုတော့ present obligation ။ရတယ်နော်။အေးအဲ့ဒါလေးတွေကိုပေးဆက်ပြီဆိုလို့ရှိရင် future မှာနော် future မှာဘာဖြစ်မှာလဲဆိုတော့ဒါ economics benefit ဆိုတဲ့ CYE ဆိုင်ရာ benefit တွေကထွက်သွားမယ်။ဟုတ်တယ်နော်။ဥပမာပြောဆိုရင်ကိုကအဲ့ကုန်ကြွေးကိုကိုကပတ်စံသွားဆက်လိုက်တယ်ဆိုလို့ရှိရင်အပစံကိုတော့လို့မရတော့ဘူးလေ။ဟုတ်တယ်နော်အဲဒါမျိုးအဲ့လိုမျိုးကိုကကုန်ပစ္စည်းတွေအကျွေးတွားယူလာတယ်ဆိုလို့ရှိရင်ဒါကိုဘာလို့ခေါ်လဲဆိုတော့အဲ့ဒီလူကိုကပေးရန်ရှိ trade payable နောက်တစ်ခါကြီးတော့သူများစီကပတ်စံချီတယ်ပတ်စံချီတဲ့အခါမှာတစ်နှစ်တွင်းပဲပြန်ဆက်မယ်ဟုတ်ကဲ့နော်တစ်နှစ်တွင်းပြန်ဆက်မယ်ဆိုပြီးတော့အမကန်ကျန်နဲ့ချီတယ်ဒါဆိုလို့ရှိရင်ဘာလို့ວ່າလဲ short term loan ရတယ်နော်ဒါကြောင့်ဒီ out ဒါအခြေခံစစ်မှာဆိုလို့ရှိရင်
ကားရန်နဲ့လမ်းကားရန်ကိုခွဲတဲ့အခါမှာအဓိကတော့ဘာနဲ့ပဲကြည့်မလဲ PVN နဲ့ပဲကြည့်မယ်ရမယ်နော်အဲ့တော့ကိုယ့်ရဲ့ပိုင်ဆိုင်မှု control resources တွေဖြစ်မလား control resources တွေဖြစ်လာနိုင်တယ်ဆိုလို့ရှိရင်ဒါကို asset လို့ဆုံးဖြတ်မယ် asset လို့ဆုံးဖြတ်ပြီးတော့မှ overwhelm ရလား underwhelm ရလားဒီလိုဆုံးဖြတ်မယ်အဲ့လိုပဲ liability မှာ liability မှာဆိုလို့ရှိရင်လည်းကိုယ့်မှာ obligation တွေဖြစ်လာပါလားဟုတ်တယ်နော် obligation တွေဖြစ်လာမယ်ဆိုရင် liabilityအဲ့ liability ထဲမှာမှာ overwhelm ရလား underwhelm ရလားဒီလောက်လေးခွဲတိုင်ရပြီเนาะ okay ဒါဆိုရင် asset အကြောင်းသိပါပြီ liability အကြောင်းသိပါပြီအဲ့နောက်တစ်ခုကဘာလဲဆိုတော့ equity equity ဆိုတာဘာလဲဆိုတော့ capital အရင်းအမြစ်တွေကိုပြောတာเนาะပိုင်ရှင်နဲ့သက်ဆိုင်တဲ့အစိတ်အပိုင်းတွေပေါ့အဲ့တော့ equity ဆိုတာကတဲ့ residual interest ပါတယ်နောက်ဆုံးကျန်တဲ့အရာပေါ့ဘယ်မှာကျန်တာလဲin the assets of the entity လုပ်ငန်းထဲလုပ်ငန်းရဲ့ asset ဆိုတဲ့เนาะ resource control ထဲမှာကျန်ပါတယ် after the debt and all of its liability liability တွေအားလုံးဘာလို့လိုက်မလဲနှုတ်ပြီးွားတယ်ရာเนาะ liability အားလုံးနှုတ်ပြီးွားလို့ကျန်တဲ့ဟာကိုဘာလို့ခေါ်လဲ equity ဒါမှမဟုတ် capital လို့ခေါ်တယ်ဒါအရှိမှာလေကျွန်တော်တို့ဒီအရှိမှာ accounting equation မှာเนาะassets equal to capital plus liability လို့ပြောရလေ။အဲ့တော့ဒီကောင်က equation equation ဆိုတော့ဒီမှာ capital နဲ့ပေါင်းထားတာ liability လေ။ဒီ capital ကိုလိုချင်နေဆို liability ကဘယ်တဲ့ကတော့နှုတ်လိုက်နဲ့။အဲ့ဒီဘက်ကဒီဘက်က equation နဲ့ကိုတွားရင်ပေါင်းထားတဲ့ဟာကတစ်ဖက်ညီများချင်းကိုတွားရင်နှုတ်ပေါ့ဟုတ်တယ်လား။နော်။အဲ့ဒါကြောင့် assets minus liability equal capital ဖြစ်သွားရော။ရတယ်နော်။ Okay.အဲဆိုရှင်ကျွန်တော်တို့ဒီအရာက definition เนาะ assets liability equity เนาะအဲဒီ definition လေးတွေကျွန်တော်ခြံရေးထားတယ်เนาะမြင်ကြတာပေါ့လားအဲ့တော့ဘာဆက်သွားမလဲဆိုတော့ကျွန်တော်ဒီ accounting equation ကိုเนาะကျွန်တော်ဒီတကယ်ဂဏန်းတွေနဲ့ပေါ့လीဂဏန်းတွေနဲ့ဘယ်လို effect တွေရှိမလဲပေါ့เนาะအဲ့တော့ဒီ assets တွေ liability တွေ equity တွေကကျွန်တော်ဒီလုံဆောင်ချက်ဆိုတဲ့ transition ဟုတ်เนาะဒါလုံဆောင်ချက်ဆိုတဲ့ transition လေးတွေလုံးလိုက်တိုင်းလုံးလိုက်တိုင်းမှာဒီ asset တွေ liability တွေ equity တွေရဲ့ပမာဏတွေဟာအပြောင်းလဲပြီးဖြစ်သွားမယ်။ဒါတခုဒီကောင်လေးကခုန equation လို့ပြောထားတာပေါ့ assets equal to capital plus liability ဟုတ်တယ်เนาะ။ဒါ equation လို့ပြောထားတာဖြစ်တဲ့အတွက်ဟုတ်ပြီเนาะ။အဲ့တော့အဲ့ equation မှာကဏ္ဍကြီးဘယ်လိုပြောင်းလဲနေမလဲပေါ့เนาะ။အလားကိုကျွန်တော်ဆက်ပြီးတော့လေ့လာမယ်။အလားက effect of business transitionbusiness transition ဆိုတာပြရမယ်เนาะဒါကရောင်းတယ်ဝယ်တယ်ပစ္စည်းတွေထုတ်လုပ်တယ်ဟုတ်လားเนาะဒါပတ်စံတွေတုံးနေပေါ့ကွာအဲဈေးဈေးရိတ်တွေပေးတယ်စတဲ့ဒါရီအားလုံးကဘာတွေပဲလဲ business transition စီးပွားရေးဆိုင်ရာလှုပ်ဆောင်ချက်တွေလှုပ်ဆောင်ခြင်းဟာဟုတ်เนาะဘယ်ကိုသွားပြီးတော့ effect ရှိလဲဆိုတော့ခုနကျွန်တော်လေ့လာခဲ့တဲ့ accounting equation ကို effect ရှိအောင်တော့တွေ့ရတယ်ဟုတ်ကဲ့ဘယ်လို effect ရှိမလဲโอเคเนาะเดี๋ยวดิซีควายลงงานชิ้นเดียวกันลงงานแท้ကိုအရင်းကြီးတွေစားထည့်တယ်ဆိုပါဆိုเนาะ introduction တော့ captain ဒါဘောเนาะ captain ထည့်တယ်လို့ပြောတယ် captain ဘယ်လောက်ထည့်လဲဆိုတော့ပစံ5000ထည့်เนาะဒေါ်လာ5000အရင်းကြီးထည့်တယ်ဒေါ်လာ5000အရင်းကြီးထည့်တော့ကိုယ့်ရဲ့လုပ်ငန်းတဲ့ကိုလေပစံဝင်မလာဘူးလားเนาะ cash ဆိုတဲ့ပစံဝင်လာတယ်ဒါဆို cash ဆိုတဲ့ပစံတွေရမှာဖြစ်ပါမလဲညာလာမှာပေါ့5000ညာဘာနော်တဖက်မှာဒီအရင်းအနှီးတွေကလုပ်ငန်းတွေကိုထည့်လေးလေးလုပ်ငန်းတွေကိုထည့်လေးလေးအရင်းအနှီးတွေဘာဖြစ်လာမလဲများလာမယ်ဒီလုပ်ငန်းကြီးရဲ့အရင်းအနှီးတွေများလာမယ်ဟုတ်တယ်နော်လုပ်ငန်းရဲ့အရင်းအနှီးတွေများလာအကောင့်တန်ကနော်ပိုင်ရှင်ဘက်ကနေရတာမဟုတ်ဘူးနော်လုပ်ငန်းဘက်ကပဲနေရတယ်ရမယ်နော်အကောင့်တန်တယောက်ရဲ့အတွေးခေါ်ဟာအာပိုင်ရှင်ဘက်ကဟောနော်ဒီပတ်စံကြီးထွက်သွားမှာပေါ့ဒီလိုမကြည့်ဘူးနော်ပိုင်ရှင်ကဂီယိုကိုမဆိုင်ဘူးပြောရမယ်ဆိုကျွန်တော်တို့အကောင့်တန်ကလုပ်ငန်းဘက်ကနေနေရမယ်။ဟောကိုယ့်ရဲ့လုပ်ငန်းကြီးထဲကိုပတ်စံတွေဝင်လာတယ်။ဟုတ်တယ်နော်။ပတ်စံတွေဝင်လာတယ်။ဘာကြောင့်ဝင်လာတာလဲ။အရင်းအနှီးကြောင့်ဝင်လာတာ။ဟုတ်ပြီ။ဒါဆိုရင် cash ဆိုတဲ့အရာတွေတိုးသွားမယ်။ capital ဆိုတဲ့အရာတွေလည်းတိုးသွားမယ်။ဒါဆိုကျွန်တော်တို့ရဲ့ equation နဲ့ကိုထည့်ကြည့်။ကျွန်တော်ရဲ့ equation ကဘယ်လိုဖြစ်လဲ။ assets equal to capital plus liability ။ cash ဆိုတာကလုပ်ငန်းထဲကိုဝင်လာပြီလေ။လုပ်ငန်းထဲကိုဝင်လာပြီဆိုရင်လုပ်ငန်းကဘာဖြစ်သွားပြီလဲဒီ cash တွေကိုသုံးမယ်ဟုတ်လားเนาะဒါမှမဟုတ်ရှင်ပစ္စည်းတွေမှာရင်းနှီးမယ်စတဲ့ပြင်လုပ်ပိုင်ခွင့်တွေဘာဖြစ်သွားလဲရှိ
resources control control ရပါပြီဒီ cash ကိုကိုက control ရပါပြီ control ရပါပြီဆိုလို့ရှိရင်ဘာလို့ခေါ်လဲ asset ဆိုခေါ်တယ်ဒါဆိုရင် cash တွေတိုးခြင်းဆိုတာက asset တွေတိုးခြင်းကိုပြောတာပဲအဲ့တော့ asset တွေတိုးပါတယ်5000ပေါ့ဟုတ်နော် asset equal to capital plus liability ဟုတ်လားဒီ asset တွေတိုးလာတာကဘာလို့တိုးလဲပန်းရှင်ထည့်ဝင်တဲ့ capital ကြောင့်တိုးတာဟောဟုတ်ပြီဒါဆိုရင် capital မှာနော်5000တိုးပါမယ်အဲ့တော့ကျွန်တော် accounting equation ကညီပါတယ်ဟောနော် asset 5000 capital plus liability ကလည်း5000ပဲရခဲ့နော်ဒါဆိုနောက်တစ်ခု machine တွေဝယ်လိုက်ပါတယ်တဲ့နော် purchase of machine with ဘာနဲ့ဝယ်လဲ cash နဲ့ဝယ် cash နဲ့ဝယ်တော့ငွေသားနဲ့ဝယ်တာပေါ့နော်ကွာမာဒီယူလီဘယ်စင်တာဒီပစ္စည်းတစ်ခုတော့ဝယ်တယ်ပတ်စံပေးလိုက်တယ်ဟုတ်လားကိုကိုအိတ်ကတ်ထဲဟာပတ်စံနေပါပြောပါလေယော့ပါတယ်ဩဟုတ်ပြီဒါဆိုရင် cash we decrease ဘယ်လောက်ဘိုးယော့ပါလဲ1000ဘိုးဟောနော်ကိုအိတ်ထဲဟာပတ်စံထွက်သွားပြီးတော့ဘာတွေပြန်ရတာလဲမရှင်းဆိုတဲ့เนาะစည်ရန်နေရာတွေပြန်ရတာအဲ့တော့လုပ်ငန်းထဲမှာဒီမရှင်းဆိုတဲ့စက်ပျက်စီးတွေမတိုးပါဘူးလားမရှင်းဆိုတဲ့စက်ပျက်စီးတွေဘယ်လောက်ဘိုးတိုးပါလဲ1000ဘူးတိုးပါတယ်ဒါဆိုရင်ဒီ transition ကိုเนาะကျွန်တော်တို့ဒါခုန accounting equation နဲ့ကိုထည့်ကြည့်အောင် accounting equation က assets equal to capital plus liability ဒါဆို assets asset ကဟောကျွန်တော်ဒီမှာเนาะဒါပြောဖို့ကြံပါတယ် machine တွေပါပြောပါလဲတိုးပါတယ် now cash တွေကြတော့ပြောပါလဲယော့ပါတယ်ဟုတ်ပြီเนาะအဲ့ equation နဲ့ဟောတော့မယ် asset equal to capital plus liability ငွေရှိတဲ့ asset ကကျွန်တော်ဒီမှာလေ5000 machine တွေတိုးဝတာဖြစ်တဲ့အတွက် machine ကကိုယ့်လုပ်ငန်းထဲကိုဝင်လာတာလေအဲ့တော့ကိုက control လုပ်လို့ရတယ် control လုပ်လို့ရတယ်ဆိုတဲ့အတွက် asset တွေတိုးဝမယ်တိုးဝရဲဆိုတော့1000 plus ဒါမဲ့ကိုယ့်ရဲ့လုပ်ငန်းထဲမှာရှိတဲ့ cash ဆိုတဲ့ပတ်စံတွေဘာဖြစ်သွားလဲယော့ပါတယ်ပတ်စံတွေယော့ပါရဲဆိုတော့SSC ယော့ပါတယ် SSC ယော့ပါတယ်ဆိုတော့နှုတ်လိုက်ပေါ့1000ဒါဆိုကျွန်တော်ဒီဘက် SS ဘက်ကဘယ်လောက်ကျန်လဲ5000ဒီဘက်မှာ capital plus liability liability အစားကလေးရမရှိကိုကပစ္စည်းတော့ဝယ်တော့လေကိုကအရင်ဒါဒီ cash ပေးပြီးတော့ဝယ်တာအော် liability ပြောင်းလဲခြင်းမရှိ liability က0က0ပဲဒါဆိုကျွန်တော်ရဲ့ capital အစားဘယ်လောက်ရှိလဲ5000 5000ပဲအဲ့တော့ asset 5000 capital plus liability ကလည်း5000ပဲညီတယ်เนาะ accounting equation အလုံးညီနေရတယ်โอเคနောက်တစ်ခုဒီကကြတော့ဘာလို့မှလဲဆိုတော့ purchase of machine ကို with credit credit ဆိုတာဘာကိုပြောတာလဲဆိုတော့အကျွေးဝင်ပါရမလားဘယ်လိုဝယ်လဲအကျွေးဝင်ပါကျွေးဝင်မှာဘယ်လောက်ဘိုးဝယ်လဲဆိုတော့1000ဘိုးကျွေးဝင်1000ဘိုးကျွေးဝင်တယ်ဒါဆိုစဉ်းစားကြည့်เนาะဝယ်လိုက်တာဖြစ်တဲ့အတွက်လုပ်ငန်းထဲကို machine တွေဝင်မလာဘူးလား machine တွေထပ်ရောက်လာတယ်လीမရှင်းတွေထပ်ရောက်လာတော့အဲ့မရှင်းတွေကိုကိုက control လုပ်လို့ရတယ်လေဘာရမလားเนาะဒီမရှင်းတွေကိုကိုကမောင်းမယ်မမောင်းဘူးဘာရောเนาะဒါတွေအားလုံးကကိုယ့်ရဲ့ control ပဲတော့ကိုက control ရပါပြီဆိုလို့ရှိရင်ဒီမရှင်းကိုဘာပဲဘာပဲပြောလဲ asset လို့ပြောမှာပေါ့เนาะတော့လုပ်ငန်းထဲမှာမရှင်းတွေတိုးတာတွေတစ်ဖက်မှာဒီမရှင်းတွေကကိုကလက်ငင်းဝယ်ခဲ့တာမဟုတ်ဘူးဘာနဲ့ဝယ်ခဲ့တာလဲဆိုတော့အကျွေးနဲ့ဝယ်ခဲ့တာအကျွေးနဲ့ဝယ်ခဲ့တာဖြစ်တဲ့အတွက် liability တွေမပြောပါနဲ့တိုးပါမယ်အကျွေးတွေများတာသူများစီအကျွေးတွေယူရင်ဥစီမှာအကျွေးတွေများလာမှာပေါ့ဟုတ်ကဲ့နော်ဒါဆိုရင်ဒီ transition ကြီးကိုကျွန်တော်တို့ accounting equation နဲ့ကိုထည့်ကြည့်အောင် machine ဆိုတာကကိုယ်က control ရတဲ့အတွက် asset လို့ပြောမယ်ဒါကြောင့်မလို့ asset ကငွေရှိတာက5000ကို1000ထပ်ပေါင်းလိုက်တော့ကျွန်တော်တို့ရဲ့ asset က6000ဘူးရှိပါပြီနောက်တစ်ဖက်မှာ asset equal to capital plus liability capital ကပြောင်းလဲခြင်းမရှိဘူးနော် capital ဆိုတာမတည်ရင်ညီငွေအော်ပိုင်ရှင်ကထည့်ဝင်တာမှမဟုတ်တာပိုင်ရှင်ထည့်ဝင်တယ်ဆိုမှဒါနဲ့ဒီ capital ကအပြောင်းလဲဖြစ်မှာရတယ်နော်တော့ capital ကပြောင်းတိုးသွားစရာအကြောင်းမရှိ5000 5000ပဲဒါနဲ့ဘာကတော့တိုးလာလဲ liability ကတော့တိုးလာတယ်အဲ့တော့ asset က6000 capital plus liability ကလည်း6000 asset equal to capital plus liability ညီတယ်ရတယ်နော်โอเคဒါဆိုရင်နောက်တစ်ခုတော့ကြည့်အောင် purchase of inventory inventory ဆိုတာကပြန်လည်ရောင်းချမဲ့ကုန်ပစ္စည်းတွေဒီလိုမှတ်တာเนาะ
တော့ပြန်လည်အောင်ဆက်မဲ့ပုံပစ္စည်းတွေကိုတဲ့ဒါကျွန်တော်တို့ကဝယ်လိုက်တယ်ပေါ့ဘလောက်ဘိုးဝယ်လဲဆိုတော့5000ဘိုးဘာနဲ့ဝယ်လဲ cash ကိုအိတ်ကတ်ထဲက cash ထွက်ပါမယ်ဒါဆိုဒီ inventory တွေဟာလုပ်ငန်းထဲကိုရောက်လာတယ်ရောက်လာတဲ့ inventory တွေကိုကိုကရောင်းရင်ရောင်းမယ်မရောင်းရင်လည်းခင်အလကားပေးချင်လည်းပေးမှာပဲစတဲ့ဖြစ်မှာကိုက control မရှိပါဘူးလားကိုလုပ်ချင်တာလုပ်လို့ရတယ်เนาะအဲဒါမျိုးကိုရဲ့လုပ်ငန်းထဲမှာ inventory ဆိုတဲ့เนาะ accessory မှာဖြစ်လာတယ်ဒူလာတစ်ဖက်မှာကျတော့ကိုကဝယ်ခဲ့တဲ့နှောင်းကလက်ငင်းဝယ်ထားတာလीလက်ငင်းဝယ်ထားတာဖြစ်တဲ့အတွက်ကိုရဲ့လက်ထဲမှာရှိတဲ့ပတ်စံတွေညော့ပါမယ်အဲဒီ inventory တွေတိုးလာပြီးတော့ပတ်စံတွေကျတော့ညော့ပါတယ်ဒီ transition ကိုကျွန်တော်တို့ accounting equation တဲ့ကိုထည့်ကြည့်မယ်ခုနကတော့ကျွန်တော်အရှိကလုတ်ခဲ့တဲ့မြ transition တွေအရတာဆိုရင်ကျွန်တော်တို့ရဲ့ access ကဘယ်လောက်ဖြစ်နေပြီလဲဆိုတော့6000ဖြစ်နေပြီ။ negative base က6000ဖြစ်သွားပြီเนาะ6000မှာ inventory က asset ဖြစ်တယ်เนาะ inventory က asset ကိုလုတ်ချင်တာလုတ်လို့ရတာဟုတ်เนาะ resource control ရတဲ့အတွက်ဒီကောင်က access ဒါ asset ထဲမှာတိုးသွားမယ်ဝင်လာတယ်ဆိုတော့တိုးသွားမယ်ပေါင်းလိုက်တယ်။နောက်တစ်ခုက cash code အိတ်ကတ်ထဲရရှိတယ်ဆိုတော့ cash ကဒါကိုက control ရှိတာလीဟုတ်တယ်เนาะအဲ့တော့ကိုပေးလိုက်တယ်ဆိုလို့ရှိရင်တော့ကိုရဲ့ resources ကြီးညော့သွားမှာပေါ့ဟုတ်တယ်နော်အဲ့တော့အဲ့ဒါကြောင့်မို့ cash ဆိုတဲ့ဟာကလည်းပါပဲလေ assets ပဲအဲ့တော့ assets ကြီးညော့သွားတယ် inventory ဆိုတဲ့ assets ကြီးတိုးလာတယ် cash ဆိုတဲ့ assets ကြီးညော့သွားတယ်ဒီလို transition ဖြစ်သွားတယ်အဲ့တော့ကျွန်တော်တို့ရဲ့ assets ဘက်ကဘယ်လောက်ဝင်ရှိမှာလဲ6000ပဲအဲ့တော့ဒီ transition ဟာ capital ကိုလည်းတွားပြောင်းစရာအကြောင်းမရှိငါဒီရင်းနှီးမိရငွေ5000က5000ပဲအကျွေးတွေလည်းမတိုးလာသလိုအကျွေးတွေလည်းမလျော့ပါဘူး။ရတယ်နော်။ဒါကြောင့်မို့ asset ဘက်က6000 debtor plus liability ဘက်ကလည်း6000ပဲ။ဟုတ်ပြီနော်။အဲဒါနောက်တစ်ခုကြည့်အောင်။ inventory ဝယ်ပါလေ။ဘာနဲ့ဝယ်လဲဆိုတော့အကျွေးနဲ့ဝယ်။ credit credit ဆိုတာဘာကြီးလဲ။အကျွေး5000ကိုဝယ်လိုက်တယ်။ okay ဝယ်လိုက်တယ်ဆိုတော့လုပ်ငန်းထဲမှာ inventory တွေဘာဖြစ်လာလဲ။တိုးလာ။ inventory တွေတိုးလာလဲ5000ကိုအဲ့တူလာတဲ့ inventory ကဘာနဲ့ဝယ်ထားတာလဲအကျွေးနဲ့ဝယ်ထားတာအကျွေးနဲ့ဝယ်ထားရဲဆိုတော့ trade pay ပဲဒါကုန်ကျွေးရှင်ဟုတ်နော် trade pay ပဲဘာလို့ခေါ်လဲကုန်ကျွေးရှင်ကိုကသူများအောင်ပေးရမှာဟုတ်တယ်နော်ကိုကသူများအောင်ပေးရရှိတွေဆိုတဲ့နော်ပေးရရှိတွေများလာလေ9000ဟုတ်နော်တော့ဒီ transition ကြီးကတော့ရဲ့ accounting equation ကိုဘာဖြစ်စေလဲကြည့်ရအောင် asset နော် inventory ဆိုတာကလုပ်ငန်းထဲကိုဝင်လာတယ်အဲ့ inventory တွေကိုကိုက control ရှိသွားတာဖြစ်တဲ့အတွက်ဒီ inventory ကိုဘာလို့ခေါ်လဲ asset လို့ခေါ်တယ်။အဲ့တော့လုပ်ငန်းထဲကိုဝင်လာတာဖြစ်တဲ့အတွက် inventory တွေများလာတော့ asset တွေများလာမယ်။များလာတယ်ဆိုတော့ဘာလို့လိုက်မလဲ။ပေါင်းလိုက်မယ်။6000ရင်9000တစ်ဖက်မှာဒီ inventory ကိုအကျွေးနဲ့ဝယ်ခြင်းဟာအရင်းနှီးထည့်ဝယ်ခြင်းမဟုတ်ဘူး။အဲ့တော့ capital ကပြောင်းလဲခြင်းမရှိ။ inventory ကိုအကျွေးဝယ်လိုက်တဲ့အတွက်ကိုယ်စီမှာဘာတွေဖြစ်လာမလဲ။ obligation တာဝန်တွေညားလာမယ်ပေးဆက်ရန်တာဝန်တွေညားလာမယ်မပေးဆက်တည်ဘူးเนาะပေးဆက်ရန်တာဝန်တွေညားလာတာပေးဆက်ပြီးသွားပြီဆိုလို့ရှိရင်တော့ liability မဟုတ်တော့ဘူးတော့ပေါ့เนาะအဲ့တော့ဘယ်လောက်ညားလာမလဲဆိုတော့ငွေရှိတာက1000 5000ထပ်တိုးလာတဲ့အတွက် 1000 ကျွဲပေါ့အဲ့တော့ asset က6000ကျွဲဒီဘက် capital liability ပေါင်းခြင်းရလဲ6000ကျွဲပဲ asset is equal to capital plus liability okay ဒါဆိုရင်အဲ့ trade pay ပဲဆိုတဲ့အကျွေးတွေကိုကျွန်တော်တို့ပြန်ဆက်ကြည့်ပါဆို cash paid to trade pay ပဲ trade pay ပဲဆိုတော့ပတ်စံပေးလိုက်တယ်လောက်ပေးလိုက်လဲဆိုတော့9000ပေးလိုက်တယ်ဘာလို့ပေးလိုက်တော့ကိုအိတ်ကတ်ထဲကပတ်စံတွေမလျော့ပါဘူးလားပတ်စံတွေ9000လျော့ရမယ်အဲ့လိုပဲအကျွေးတွေမလျော့ပါဘူးလားကိုကသူများအောင်အကျွေးဆက်လိုက်တော့အဲ့အကျွေးတွေမရှိတော့လျော့ပါတယ်အဲ့တော့ trade pay ပဲကဒီမှာမဖြစ်ရမယ်ဆိုတော့decrease ပြရမယ်เนาะဒါဒီနောက်မှာကျွန်တော်စာရေးဖို့ကြံနေတယ် trade pay ပဲ decrease เนาะ decrease ေထည့်ထည့်လိုက်ပါမယ်เนาะဟောဒီနေရာမှာ trade pay ပဲလေးပါပြောင်းမယ်ဆိုတော့ decrease เนาะအကျွေးတွေနေပါမယ်ဟိုကဆက်လိုက်ပြီကိုဟောဒီเนาะဆက်လိုက်ပြီဟောအကျွေးတွေ9000နေပါအဲ့တော့ cash ဆိုတာက accessory ဟုတ်တယ်မလား accessory ဘာဖြစ်သွားမလဲညော့သွားမယ်အဲ့တော့ငွေကိုရှိတဲ့ access က6000ကျွဲ6000ကျွဲမှာဘယ်လောက်ညော့သွားမလဲ5000ညော့သွားမယ်အဲ့တော့ asset ဘက်က6000ဒီဘက်မှာ capital ပြောင်းလဲခြင်းမရှိ
ဒီ train ပေးပဲဆိုတာ liability လीပေးရရှိအကျွေးဟုတ်ရမလားပေးရရှိအကျွေးဒီဘာဖြစ်သွားမလဲယော့သွားမယ်ယော့သွားမယ်ဆိုတော့မလုပ်နိုင်မယ်နှုတ်လိုက်တထောင်ဝယ်ရ9000ဟုတ်တော့တထောင်ပဲကျန်တော့မှာပေါ့ captain က9000ဆိုတော့6000ပေါ့အဲ့တော့ asset ဘက်က6000 captain plus liability ဘက်ကလည်း6000 asset equal to captain plus liability ရတယ်เนาะဒါဆိုနောက်တစ်ခုinventory ကိုတဲ့အကျွေးရောင်းပါမယ်။ဘာနဲ့ရောင်းလဲ? cost နဲ့ရောင်း cost ဆိုတာဘာလဲဆိုတော့အရင်တိုင်းရောင်းနေလို့ပြောတာ။နော်အရင်တိုင်းရောင်းရောင်းလိုက်တယ်ဆိုတော့ကကိုယ့်ရဲ့လုပ်ငန်းထဲမှာရှိတဲ့ inventory တွေထွက်သွားမှာနိ။ထွက်သွားမယ်ဆိုတော့ inventory တွေယော့သွားမယ်။ဒါပေမဲ့ဘယ်လိုရောင်းတာလဲ?အကျွေးရောင်းတာ။ကိုယ်ကပတ်စံမရနိုင်ဘူး။ပတ်စံမရနိုင်ဘူးဆိုပေမဲ့အဲ့ဒီကုန်ကြွေးတွေကိုကိုယ်ကရပိုင်ခွင့်မရှိပါဘူးလား။နော်ကိုမကုန်ကြွေးတွေရပိုင်ခွင့်ရှိပါတယ်เนาะကိုမဒီ resources တွေကိုရပိုင်ခွင့်เนาะ rights တွေရှိပါတော့အလားကဘာတွေတူပါလဲ trade receivable တွေတူပါတယ်ဘောတွေ trade receivable ဆိုတာကကိုစီဟာကုန်ပစ္စည်းတွေအကျွေးဝယ်သွားတဲ့တူကိုပြောတာเนาะကိုစီကကုန်ပစ္စည်းအကျွေးဝယ်သွားတူဟုတ်လားเนาะအဲ့ဒီအကျွေးဝယ်ထားတဲ့တူတွေကဘာဖြစ်လာလဲညာလားဟုတ်တယ်เนาะဟိုကအဲ့အကျွေးကြီးရပိုင်ခွင့်ကြီးများလာအဲ့တော့ inventory တွေကတော့ယော့သွားတယ်တစ်ဖက်မှာကုန်ကြွေးရပိုင်ခွင့်ကြီးများလာဒါကြီးကိုကျွန်တော်တို့အကောင်းကြီးဝေရှင်နဲ့ထည့်ကြည့်အောင် asset equal to capital plus liability asset က negotiation က6000ဟုတ်တယ်နော်6000ထဲမှာမှာ inventory ဆိုတဲ့ asset ကြီးယော့သွားတယ်ဆိုတော့3000ထွက်သွားမယ်ဒါနဲ့တစ်ဖက်မှာ trade receivable ဆိုတဲ့ asset ကြီးတိုးလာတယ်တို့လာရဲဆိုတော့3000ပြန်ပေါင်းမယ်ညာနော်ကိုမျက်စိကိုအကျွေးရောင်းခြင်းဟာအရင်နှီးထည့်ခြင်းလည်းမဟုတ်ဘူးပေးရန်ဆိုတဲ့ liability တိုးလာစရာအကြောင်းလည်းမရှိဟုတ်တယ်နော်ကိုကပေးစရာမလိုဘူးကိုကရရမှာတော်ပေါ့နော်အဲ့ဒါကြောင့်မို့ captain နဲ့ liability ဘက်မှာအပြောင်းလည်းမရှိဘူးငါကက6000က6000ပဲအဲ့တော့ဒီဘက်မှာ asset ကလည်း6000capital plus liability ကလည်း6000 asset equal to capital plus liability နောက်တစ်ခု cash receive from နဲ့ trade receiver ခုနကျွန်တော်တို့ကုန်ကြွေးရောင်းတာနဲ့ဒီအဲ့လူတွေကြီးရနေပြီးတော့ကျွန်တော်ပတ်စံရလိုက်ပါပြီပတ်စံရလိုက်ပြီဆိုတော့ပတ်စံတိုးလာမှာပေါ့တစ်ဖက်မှာအဲ့ရပိုင်ခွင့် trade receiver တွေဘာဖြစ်သွားမလဲယော့ပါကိုကသူမြင်သူ့စီရနေပြီးတော့3000ရစရာရှိတယ်ဆိုတော့ပတ်စံ3000ရလိုက်တယ်ဆိုလို့ရှိရင်ဟောရနော်အဲရစရာရှိတာလေရှိအောင်လားရှိအောင်ယော့ပါ3000ယော့ပါမယ်တော့ပေါ့ပါရနော်အဲဒါကြောင့်မလို့နော်ဒီကျွန်တော်တို့ရဲ့ access မှာဘယ်လိုပြောင်းလဲဝါမလဲနော်အဲတော့ဒီကောင်းကြီးလည်းမာနေတယ်အဲတော့ကျွန်တော်တို့ရဲ့ access ကငွေကိုရှိတာကဘယ်လောက်ပဲရှိတာလဲ6000ပဲရှိတာနော်ဒီမှာโอเคတော့ကျွန်တော် cash receipt တွေရလိုက်တယ်ဆိုလို့ရှိရင်ပတ်စံတွေများလာမယ်တစ်ဖက်မှာရပိုင်ခွင့်ဆိုတဲ့ trade receivable တွေကြတော့မဖြစ်ပါလဲယော့ပါတယ်တော့ငွေရှိတဲ့ assets က6000 6000မှာပတ်စံတွေများလာတယ်ဆိုတော့ပတ်စံတွေများလာဆိုတော့ assets တွေများမှာပေါ့ပတ်စံတွေများ assets တွေများတော့ပေါင်းပေးလိုက်3000ဒါပေမဲ့တစ်ဖက်မှာ trade receivable ဆိုတဲ့ asset တွေကြတော့ဘာဖြစ်သွားလဲယော့ပါတယ်ယော့သွားတယ်ဆိုတော့အဲ3000ကိုဘာလို့လိုက်မလဲနှုတ်လိုက်တယ်ဘောပါနော်အဲ့တော့ဒါက asset ဘက်က6000ဖြစ်သွားပါအဲ့တော့အကုန်ကြွေးတွေရခြင်းဆိုတဲ့ကိစ္စရက်ကပိုင်ရှင်ကအရင်နှီးထည့်တာလည်းမဟုတ်ဘူးပေးရန်တောင်းဝင်နေတယ်လည်းဘာမှမဆိုင်အဲ့တော့ captain နဲ့ liability ကဒီတိုင်းပဲမပြောင်းလဲဘူးအဲ့တော့ asset က6000 captain plus liability ကလည်း6000 asset equal toCapital plus liability ညီတာပဲเนาะနောက်တစ်ခုလက်ငင်းရောင်းမယ်ကက်စီဆိုတာဘာလို့လဲလဲလက်ငင်းရောင်း inventory တွေကိုလက်ငင်းရောင်းမယ် cost ကဘယ်လောက်ရှိလဲဆိုတော့3000ရှိတယ်3000တန်တဲ့ပစ္စည်းတွေကိုကျွန်တော်တို့လက်ငင်းရောင်းမယ်လက်ငင်းရောင်းမယ်ဆိုတော့ကိုယ့်စီမံရှိတဲ့ inventory တွေဘာဖြစ်သွားမလဲယော့ပါ inventory တွေ3000ကိုယော့ပါမယ်အဲတစ်ဖက်မှာပတ်စံ3000တိုးလာမှာပေါ့ဟုတ်တယ်မလားเนาะအဲ့တော့
ကျွန်တော်ဒီ access ဘက်ကဆိုရင် negotiate ရတာက6000 inventory တွေညော့သွားတယ်ဆိုတော့မလုပ်နိုင်နဲ့နှုတ်လိုက်ပေါ့တစ်ဖက်မှာ cash တွေပြန်တိုးလာတယ်ဆိုတော့ cash ဆိုတာကကိုယ့်ရဲ့ပိုင်ဆိုင်မှုเนาะ resource control ရတယ်လीအကက်စီပြန်တိုးလာရဲဆိုတော့ဘာလို့လိုက်မလဲ3000ပြန်ပေါင်းလိုက်ဒါဆိုရှင်3000ခြေသွားတော့ကျွန်တော် access back က6000ပဲတစ်ဖက်မှာเนาะကျွန်တော်ဒီ captain captain ကဒီကွန်ပျက်စီးကိုလက်ငင်းရောင်းခြင်းကြောင့်ပိုင်ရှင်ထက်ဝင်လာလဲမဟုတ်ကွန်ပျက်စီးကိုလက်ငင်းရောင်းခြင်းဟာအကျွေးတွေနဲ့ပေးစက်ရံတာဝန်တွေနဲ့လည်းဘာမှအသက်ဆိုင်ဟုတ်တယ်မလားเนาะဒါဘိုးကလက်ငင်းရောင်းနေနေစားရဲဒါကြောင့် SS equal to captain plus liabilityကြိုက်ပါမယ်เนาะဒါဆိုလို့ရှိရင်ဒါကျွန်တော်တို့ဒီ accounting equation အကြောင်းကိုကျွန်တော်ဆွေးနွေးပြီးပါပြီ။အဲ့တော့ကျွန်တော် question လေးတစ်ပုဒ်လုပ်ကြည့်အောင်เนาะ။အဲ့တော့ကျွန်တော်ရဲ့ question ကတော့ question number 1ပေါ့။เนาะ question number 1လေးလုပ်ကြည့်အောင်။အဲ့တော့သူကပြောတယ်เนาะ which of the item in the following เนาะ။အောက်မှာပေးထားတဲ့ထဲကဘယ်ဟာတွေကတော့ဖြင့်เนาะ list are liability ဘယ်ဟာတွေကတော့ဖြင့် liability လဲ liability ဆိုတာကအကျွေးဟုတ်တယ်เนาะအကျွေးလောလုပ်ငန်းဘက်ကကြည်ရင်ဘာဖြစ်လဲပေးရန်ရှိတယ်ဆိုတော့အကျွေးကိုပြောတာ which of them ဘယ်ဟာတွေကတော့ asset လဲ asset ဆိုတာက resource controlကိုယ်လုံငန်းက control လုပ်လို့ရတဲ့အရာတွေကဘာတွေလဲ။ရမလား။အဲ့တော့ပထမတစ်ခုကြည့်အောင်။ loan from AZ ပတ်စံချီတာနော်။ AZC ကနေပတ်စံချီတယ်။ဟုတ်လား။ပတ်စံချီတယ်ဆိုတော့ဒီ loan loan ဆိုတော့ဒါကိုကဘာဖြစ်သွားလဲ။အကျွေး။ဟုတ်တယ်နော်။ကိုကပေးစက်ရန်တာဝန်ဖြစ်လာလုပ်ငန်းထဲမှာတော့ cash ဆိုတဲ့ asset တွေကတော့ဝင်လာတယ်ဆိုပေမဲ့လုံးကတော့ liability ဆိုတဲ့ကျွေးတွေပါပြောရမယ်ညာပါမယ်အခုဒီနံပါတ် A ကဟုတ်တယ်เนาะ cash ကိုပြောချင်တာလားလုံးကိုပြောချင်တာလားပေါ့ဟုတ်ပြီเนาะအဲ့တော့ဒီနံပါတ် A က loan from AZ လို့ပြောတာဖြစ်တဲ့အတွက်သူကဘာကိုပြောချင်နေတာလဲလုံးကိုပြောချင်နေတာဒါကြောင့်နံပါတ် A ကိုကျွန်တော်ကဘာလို့ဆုံးဖြတ်ရမလဲဆိုတော့ liability လို့ဆုံးဖြတ်ရမယ်ရမနော်နာနံပါတ်ပြီနံပါတ်ပြီကဘာပြောလဲဆိုတော့ we own နဲ့ own ဆိုတော့ we own ဆိုတော့ဒါအကျွေးတင်နေတယ်ဘလို့တင်နေလဲ a supplier တရားကို supplier ဆိုတာဘလို့လဲဆိုတော့ trade pay ပဲကိုပြောတာနော်ညစီကကိုကကွန်ပျက်စီးတွေကိုအကျွေးယူလာတယ်အဲ့တော့အဲ့ဒီလူကဘာပြောပါလဲ supplier ပဲအဲ့တော့ညစီကကွန်ပျက်စီးတွေကိုအကျွေးယူလာတယ်ဆိုတော့ကုန်လုပ်ငန်းထဲမှာကွန်ပျက်စီးတွေကတော့ဝင်လာတယ်အဲတစ်ဖက်မှာလဲကိုကအဲ့ဒီ supplier ကိုပေးเสียရှိတဲ့အကျွေးတွေညားလာမှာပေါ့တဘောပါတော့เนาะအဲ့တော့ဒီနံပါတ် B ကလုပ်ငန်းထဲကိုဝင်လာလဲဒါ inventory ကိုပြောချင်တာလားအကျွေးကိုပြောချင်တာလားဟုတ်ပြီเนาะ we own a supplier လို့ပြောတာဖြစ်တယ်ဒီကောင်လဲဘာကိုပြောချင်တာလဲ liability ကိုပြောချင်တာเนาะအဲ့တော့ဒီနံပါတ် B ကလည်းဘာလို့ဆုံးဖြတ်ရမလဲဆိုတော့ liability โอเคเนาะနောက်တစ်ခုကဘာကြီးလဲ equipmentequipment ဆိုတာတက်စင်ထားတာလေကိုယ့်ရဲ့လုပ်ငန်းမှာတက်စင်ထားတာလေဟောပြီเนาะဥမာ air con နေเนาะဒီဒါတခြားတော့ဥမာ computer တွေ printer စတဲ့ပြင်ပေါ့ကွာเนาะဒီလိုမျိုး equipment ဆက်ရန်နေရာပစ္စည်းတွေပေါ့ကွာဟောเนาะအဲ့တော့ဒါအဲ့လိုမျိုးပစ္စည်းတွေဆိုတာကဒါကိုကပေးရရှိဖြစ်မှာလားဟုတ်တယ်เนาะကိုက control right ရှိမှာလားပေါ့ပေါ့เนาะအဲ့တော့ဒီ equipment တွေကိုယ့်လုပ်ငန်းထဲမှာရှိတဲ့ပစ္စည်းတွေကိုကိုကဘာလုပ်မှာလဲသုံးမှာဘယ်လိုသုံးမလဲဆိုတဲ့ right တွေကိုမရှိဘူးလားနော်ရှိတာဖြစ်တဲ့အတွက်ဒီ equipment ကိုကြတော့ကျွန်တော်တို့ကဘာလို့ဆုံးဖြတ်ရမလဲဆိုတော့ access ရတယ်နော်နောက်တစ်ခုကဘာကြီးလဲ bank overdraft bank overdraft ဆိုတာကဘဏ်စီကနေပြီးတော့ပတ်စံချီထားတာဘဏ်စီကပတ်စံချီထားတာဖြစ်တဲ့အတွက်ဒါကိုအတွက်ဆိုလို့ရှိရင်နော်ဒါပေးရန်တာဝန်ဖြစ်မလားဟောရနော် resource control ဖြစ်မလားဟောရနော် bank overdraft ကဒါဘဏ်ကိုဘာလို့အောင်မှာလဲပြန်လည်ပေးစရန်ဖြစ်တဲ့အတွက်သူ့ကိုဘာလို့ခေါ်မလဲ liability လို့ခေါ်မှာပေါ့ညာရနော်နောက်နံပါတ် A inventory တွေပါတဲ့ goes held for receipt ပြန်ရောင်းဖို့အတွက် inventory တွေပြန်ရောင်းဖို့အတွက် inventory တွေဆိုတာကဒါကိုကကိုယ့်ရဲ့လုပ်ငန်းထဲမှာရှိနေတာဖြစ်တဲ့အတွက်ဒါ resource control တွေရနေတယ် resource control တွေရနေတယ်ဆိုရင်ဘာလို့ဆုံးဖြတ်မလဲ assets
နောက်တစ်ခုက loan to fw fw ကိုငွေချီးတယ်ဆိုတော့เนาะဒီအပေါ်နံပါတ် a နဲ့နံပါတ် f နဲ့မတူဘူး a မှာတော့ကိုကသူများစီရချီးတာအခုဒီ f ကြတော့ကိုကသူများအောင်ပေးတာဟုတ်တယ်เนาะကိုကသူများအောင်အကျွေးပေးလိုက်တယ်ဆိုလို့ရှိရင်ကိုအတွက်ပေးရန်တာဝန်ဖြစ်မှာလားရပိုင်ခွင့်ဆိုတဲ့ resource control တွေဖြစ်မှာလားတော်ပါတော့ loan to fw ကကိုကသူများအောင်ပေးတာဖြစ်တဲ့အတွက်ကိုကရပိုင်ခွင့်ရှိလာမှာလေ။ဒါကြောင့်ဒီ loan to fw ကဘာလို့ဆုံးဖြတ်ရမလဲ assess ။ဒါပြီနော်။ Okay ။ဒါဆိုကျွန်တော်တို့ question number 1ပြီးသွားပြီ။နောက် question number 2ကိုတော့ကြည့်အောင်။ complete the gap တဲ့နော်။ gap ဆိုတာကဒီ ကွာခြားချက်လေးတွေပေါ့နော်။ in a foreign table မှာဖြည့်ပေးပါနော်အဲ့တော့သူကဘာကိုလုတ်ခိုင်းတာလဲဆိုတော့အကောင့်လေး equation เนาะ ss equal to capital equity ဆိုတာပါပဲလေ equity ဆိုတာက capital ပဲ ss equal to capital plus liability equation ကိုသိတာတယ်ဒီဘက်နှစ်ကောင်ပေါင်းလို့ရှိရင်ဟုတ်တယ်เนาะဟိုဘက်က ss နဲ့ကိုင်းရတယ်အဲ့တော့ ss ကဘယ်လောက်ရှိလဲဆိုတော့2000နဲ့ liability က3400နဲ့ equity ဘယ်လောက်ဖြစ်မလဲဟုတ်ပြီเนาะဒါဆိုလို့ရှိရင်ကျွန်တော်တို့ကဟုတ်ပြီနော် SS equal to capital plus liability လို့သိထားတာမဟုတ်ဘူးလားเนาะအဲ့တော့သိထားတာက SS equal to capital plus liability ဟုတ်လားเนาะအဲ့တော့ SS ဘက်က2000 liability က3400 equity ဘယ်လောက်လဲဆိုတော့ကျွန်တော်ဒီဘက်က equity ကိုလို့ကျင်တော့ဒီ liability ကိုဘယ်ဘက်မှာလောက်လိုက်မလဲဒီဘက် SS ဘက်မှာလောက်လိုက်မှာပေါ့เนาะအဲ့တော့ကျွန်တော်ဘယ်လိုဖြစ်သွားမလဲဆိုတော့2000ထဲကကျွန်တော် 3400 ကိုနှုတ်မယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ equity ဆိုတဲ့ capital ကဘယ်လောက်ဖြစ်မလဲ 16,600 ဖြစ်မှာပေါ့နော်ကြားမလားနောက်တစ်ခု asset ဘက်ကတော့19,200တဲ့ဒီဘက်ကိုကြည့်လိုက်တော့ liability ကိုမသိဘူး equity ကတော့3400အော် liability လိုချင်တော့ဟိုဘက်ကဘာလို့လောက်လိုက်လဲ။သွားနှုတ်လိုက်ပေါ့။ဒီ9200တဲက3200နှုတ်ပေါ့။ဒီ9200တဲကကျွန်တော်3200နှုတ်လိုက်မယ်ဆိုလို့ရှိရင် liability ဘယ်လောက်ရမလဲဆိုတော့16000ရမှာပေါ့။နော်။အော် liability က16000 Okay နော်။အဲ့ဒါနံပါတ်4နံပါတ်4က asset ဘက်က question map ပေးထားတယ်။ဒီဘက်က liability plusequity ဒါဆိုရင် ss equal to liability equity plus เนาะ liability เนาะ capital plus liability ဒါဆိုဒီဘက်နှစ်ကောင်ပေါင်းလိုက်ခြင်းအပြင်ဟိုဘက်က asset ကိုရမှာပေါ့เนาะအဲ့တော့ကျွန်တော်ပေါင်းကြည့်လိုက်မယ်ပေါင်းကြည့်လိုက်မယ်ဆိုတော့ 4,900 ရဲ့ဒါ dikon sorry dikon 300เนาะ dikon 300ဆိုကျွန်တော်ဘယ်လောက်ရလဲ2,200ရမှာပေါ့ဟုတ်ပြီเนาะအဲ့တော့2,200ကဘာဖြစ်သွားလဲဒါ asset ဖြစ်သွားasset တင်ပါ25,900 Okay เนาะနောက်နံပါတ်2နံပါတ်2ကဘာမေးလဲဆိုတော့ asset ပဲ liability က15,500ဟိုဘက်က capital က59,900 asset equal to capital plus liability အဲ့တော့ capital နဲ့ liability ပေါင်းခြင်းဟာဘာနဲ့တူမလဲ asset နဲ့တူမယ်အဲ့တော့ဘယ်လိုဖြစ်မလဲဆိုတော့15,500ရင်နောက် 59,900 เนาะတော့54,000เนาะတော့ SS ကလိုဖြစ်တော့မယ်ဆိုတော့80,400ဒါဆိုရမယ်เนาะ Okay အဲ့တော့ပြီးလို့ရှိရင်ကျွန်တော် assignment လေးနေပေးမယ်เนาะ assignment လေးနေဖြည့်ပြီးတော့ထပ်ပြီးเนาะဒါဆိုနံပါတ်3လေးတပုတ်ထပ်တော့ပြမယ်เนาะအဲ့တော့သူကဘာပြောလဲဆိုတော့ P limited ကအဲ့ setting net the new business တကူစလုပ်တယ်before actually selling anything ဘာမှမရောင်းသေးခင်ပါဘူးလေအဲ့တော့ he bought a van တစ်စီးဝယ်လိုက်တယ် van ဆိုတော့ motor car ပေါ့ car တစ်စီးဝယ်လိုက်တယ်ဘယ်လောက်ပေးရလဲဆိုတော့1,300ပေးရတယ်ပြီးတော့ transportable market store เนาะဒါ market store ဆိုတော့ဆိုင်ဈေးစည်းဆိုင်ခံပေါ့เนาะဒါသူက transportable လို့လို့ရတဲ့အတွက်ဒါအဲ့ဒါကိုဝယ်လိုက်တာက1,050နောက် computer ဝယ်တယ်450now inventory of goods ကိုဝယ်လိုက်တယ်เนาะ inventory ဒီ goods ဆိုတာကဘယ်လိုမြင်ရမလဲပြန်ရောင်းစားဖို့အတွက်8000ကိုဝယ်လိုက်တယ်
ဒါဆိုရင်သူဝယ်လိုက်တဲ့အရာလေးတွေကိုကျွန်တော်တို့တစ်ချက်ဆန်းစားကြည့်နော်။ဘာဝယ်လိုက်လဲ။ van ဝယ်လိုက်တယ်။ now market store ဝယ်လိုက်တယ်။ computer ဝယ်တယ်။ inventory ဝယ်တယ်။ဟုတ်နော်။နော်ဒါနေကဝယ်လိုက်တယ်ဆိုတော့ကကိုယ့်ရဲ့လုပ်ငန်းထဲမှာဒီပစ္စည်းတွေရောက်လာမှာလေ။တော့အဲ့ပစ္စည်းတွေကိုကိုယ်မှာဘယ်လိုလုပ်မလဲဆိုတော့ control right တွေမရှိဘူးလား။နော်ရှိပါတယ်လေ။ဒါကြောင့်ဒီပစ္စည်း၄မျိုးစလုံးကဘယ်လိုတော့မလဲ access ရတယ်နော်ပြီးပြီပါလားလဲဆိုတော့ he did not pay the in full did not pay in full ဆိုတော့အပြည့်ဝမဆက်ထားဘူးပေါ့ဘာအတွက်လဲဆိုတော့ for his inventory တော့ cost inventory တော့ cost ကိုသူအပြည့်မဆက်ထားဘူး stay on အကျွေးရှိနေတယ်နော်အကျွေးရှိအကျွေးဘယ်လောက်ရှိလဲ3000ရှိပါတယ်ကိုကသူများကိုပေးเสียရှိတယ်ဆိုရင်အလောက်ဘာလို့ခေါ်လဲ liability ဟုတ်နော်ခုနဒီကောင်က access inventory ကလည်း access computer လည်း access market store ကလည်း access သူများကိုပေးเสียအကျွေးရတော့ဘာပြောမလဲ liability ဟုတ်တယ်နော်အဲ့ဒါဒီဖြစ်မယ် okay တော့ဘယ်လောက်အကျွေးပေးเสียရှိလဲဆိုတော့ကျွန်တော်တို့3000အကျွေးပေးเสียရှိတယ်ဒီအောင်က liability 3000ကျွေးပေးစရာရှိတယ်။နောက် he borrowed တယ်နော်ပတ်စံချီးတယ်ပေါ့ပတ်စံဘယ်လောက်ချီးလိုက်လဲဆိုတော့1000ကို from Amy Amy ဇီကနေပတ်စံ1000ချီးလိုက်တယ်။ကိုကချီးတာနော်ကိုကချီးရတာသူများစီကပတ်စံယူလိုက်တာလीသူများစီကပတ်စံယူလိုက်တဲ့အတွက်အဲ့ပတ်စံကိုပြန်ပြီးတော့ပေးဆက်ဖို့တောင်းဝင်မရှိဘူးလား။ရတယ်နော်ဒါကြောင့်မို့အချီးလိုက်တဲ့ပတ်စံကဒါပြောရမယ်ဆိုတော့ဒါ liability ပေါ့ ABC ကပတ်စံချီးတယ်တစ်ဖက်မှာကိုယ့်ရဲ့ asset တွေဝင်လာမှာပေါ့နော် cash ဆိုတဲ့ asset တွေဝင်လာမယ်ဒါပေမဲ့ဒီပတ်စံချီးနာခြင်းကတော့ liability ဒါဆိုရင် asset equal to capital plus liability ကကိုက်ပါပဲနော် order တဲ့ event နဲ့ just describe အဲ့ဒီအပေါ်ကပေးထားတဲ့ကိစ္စရပ်တွေပြီးသွားတဲ့အချိန်မှာနော်and before trading started เนาะဘာမှမလုပ်လိုက်ခင်မှာပေါ့เนาะသူရဲ့လက်ထဲမှာပတ်စံဘယ်လောက်ရှိလဲ1400ရှိတယ်နောက်ဘဏ်ထဲမှာပတ်စံ4800ရှိပါလိမ့်အဲ့တော့ calculate the amount of his equity equity ကိုတွက်ပေးပါ equity ဆိုတာ debt เนาะအဲ့တော့ကျောင်းရှိမှာ equation တိခဲ့တယ် assets equal to ဘယ်လိုဖြစ်မလဲ capital plus liability ဒီလိုတိခဲ့အဲ့တော့သူကဘာလို့လိုချင်တာလဲဆိုတော့ဒီ equity ကိုလိုချင်တာเนาะ equity ကိုလိုချင်တယ်အဲ့တော့ကျွန်တော်တို့ကိုပေးွားတာက asset တွေပေးွားတယ် liability တွေပေးွားတယ်ဒါဆိုဘာလုပ်မလဲဟုတ်တယ်เนาะဒီ asset ဆိုတဲ့ amount တွေထည့်ရနေပြီးတော့ဒီဘက်က liability ကိုမှာတော့လိုက်မယ်နှုတ်လိုက်မှာပေါ့နှုတ်လိုက်မယ်ဆိုလို့ရှိရင်ဒါကျွန်တော်တို့ဘာပြောအောင်လဲဟော capital ကိုရမှာပေါ့ရမှာเนาะ okay ဒါဆိုလို့ရှိရင်ကျွန်တော်တို့ equity ကိုတွက်ကြည့်ရအောင်เนาะအာ calculation of equity ဟုတ်ပြီအဲ့တော့ကျွန်တော်လုံးဘယ်လိုလုပ်မှလဲဆိုတော့ access ထဲကနေပြီးတော့ဘောင်းနှုတ်လိုက်မယ် liability ကိုနှုတ်မယ်ဇာတ်ရယ် liability ကိုနှုတ်လိုက်မယ်ဆိုလို့ရှိရင်ဘာရမလဲဆိုတော့ equity ဆိုတဲ့နော် capital ကိုရမှာပေါ့ okay အဲ့တော့ပထမဆုံးကသူကဘာလုပ်လိုက်တာလဲဆိုတော့เนาะဒါသူက business တကူစတဲ့အခါမှာတဲ့เนาะဘာမှမရောင်းသေးခင်မှာ he bought a van body van เนาะဝယ်လိုက်တယ်ဘယ်လောက်နဲ့ဝယ်လိုက်လဲဆိုတော့ 1,000 နဲ့ 3,000 အဲ့တော့အဲ့ van ကเนาะ van ကဘယ်လောက်တော်မလဲဆိုတော့ asset ထဲဟုတ်တော်မယ်ရှိแฟนဝယ်လိုက်တယ်တောင်းတော့မရှိရဟောเนาะဗန်ဝင်လိုက်တယ်သူကအဲ့ဗန်ကိုအကျွေးလေးလက်ငင်းလေးဘာမှမပြောဘူးဘာမှမပြောဘူးဆိုတဲ့အတွက်ဒါကျွန်တော်တို့အကျွေးရတော့မရှိဘူးဟောတယ်เนาะဒါဆိုရင် access ထဲက liability ကိုနှုတ်တော့ဘာရပါမလဲ capital ရမှာမလားတောင်းတော့မရှိပါ
ညာเนาะဒါတခုအဲ့ပြီးနောက်တစ်ခုကဘာကြီးလဲဘယ်အောင်တော့ market store ကိုเนาะဘယ်လောက်ဘုန်းနဲ့ဝင်လိုက်လဲ1,050 market store 1050เนาะလုပ်ငန်းတွေက cash နဲ့ဝယ်တယ်ရဲ့လို့မပြောဘူးเนาะသူကအခုမှလုပ်ငန်းစလုပ်တာလုပ်ငန်းထဲမှာပတ်စံမရှိသေးဘူးအဲ့တော့ဒီပတ်စံนี่ဆိုတာကလည်းเนาะဒီပတ်စံนี่เนาะလုပ်ငန်းထဲမှာပတ်စံမရှိဘူးလို့ပြောတယ်ဒါဒီပတ်စံนี่ကဘာတွေလဲလို့မေးနေဦးမယ်ဒီပတ်စံนี่က after the event just describe ပုံမှာပြောထားတဲ့အားတွေလုပ်ပြီးွားတော့မှကျန်တဲ့ပတ်စံကိုပြောတာဟုတ်ပြီเนาะအဲ့ဒါဆက်သွားမယ်အဲ့တော့သူက market store market store ကဘယ်လောက်ရှိလဲဆိုတော့ 1,050 အဲ market store ကိုကျွန်တော်တို့အကြေးဝယ်တယ်လို့ပြောတော့ liability ဆိုတဲ့အကြေးမရှိဘူးတော့ကျွန်တော်ရဲ့ equation က assets ထဲက liability ကိုနှုတ်ရင် equity ဟုတ်လားနော်အဲ့နောက်တစ်ခုကဘာကြီးလဲ computer တဲ့450ဘူးဝယ်ပါလေနော်အာ computer က450ဆိုတော့ဒါလုပ်ငန်းမှာဝင်လာပြီလုပ်ငန်းက control လုပ်လို့ရပါပြီเนาะအဲ့တော့450အဲ့450ကအကျွေးဝယ်ပါတယ်ရေလို့ပြောတာမဟုတ်ဘူးပိုင်ရှင်ကိုယ်တိုင်ဝယ်တာဖြစ်တဲ့အတွက်ဒါက liability နဲ့မဆိုင်ဘူးအဲ့တော့ကျွန်တော်ရဲ့ equation ကဘယ်လိုဖြစ်မလဲ assets ထဲက liability ကိုနှုတ်ပါ equity ရမယ်ဟုတ်ပြီเนาะပြန်ပြီးတော့နောက်တစ်ခုကပါတယ် inventory inventory ကိုဘယ်လောက်ဘိုးဝယ်လဲ8000ဘိုးဟုတ်ပြီเนาะinventory ကို8000ဘိုးဝယ်တယ် he did not pay in full for his inventory of goods and stayed owed 3000ကျွေးရှိပါတယ် okay ဒါဆိုရင်ကျွန်တော် inventory နော် inventory ဘယ်လောက်ဘိုးဝယ်လိုက်လဲဆိုတော့8000ဘိုး8000ဘိုးဝယ်တယ်ဆိုပေမဲ့အဲ8000ထဲမှာသူကအကျွေးဘယ်လောက်ရှိလဲဆိုတော့3000ဘိုးကျွေးကျန်နေတယ်နော်ဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့ equation က assets ထဲက liability ကိုနှုတ်ရင် equity ဒါပိုင်ရှင် 8 ထဲကစိုက်တာနော်ပိုင်ရှင် 8 ထဲကစိုက်တာလားဘယ်လောက်ရှိမလဲ5000ဘူးရှိမှာပေါ့ဟုတ်နော်အဲနောက်တစ်ခုတော့အောင်မယ် he borrow တဲ့ပတ်စံချိလိုက်တယ်နော်ဘယ်လောက်ချိလိုက်လဲ1000ချိလိုက်တယ် from AMC ကပတ်စံ1000ချိတယ်ပတ်စံ1000ချိတော့နော်ကျွန်တော်တို့ရဲ့လုပ်ငန်းထဲမှာနော် cash borrow ပေါ့ကွာ cashcash borrow เนาะပတ်စံ1000ချိလိုက်တော့လုပ်ငန်းထဲမှာ assets 1000မဝင်လာဘူးလားเนาะလုပ်ငန်းထဲမှာပတ်စံ1000ဝင်လာတယ်ဒါရင်အဲ့1000ကြီးရပါကြီးလဲ basic ရဲ့သူများအောင်ပြန်ပေးရအောင် liability က1000ဟုတ်တယ်เนาะဒါဆိုရင်တော်တော်ရဲ့ဟောเนาะ equation က assets ရဲ့ liability ကိုနှုတ်တော့ဘာရလဲ debt ရတယ် okay เนาะ1000ချိပြီးတော့သူကဘာလုပ်လဲဆိုတော့အဲ့ after the event just describe အပေါ်ကကိစ္စရပ်တွေပြီးွားတယ်အချိန်မှာเนาะသူ့ရဲ့လက်ထဲမှာ cash in hand က1400ဘဏ်ထဲမှာကြတော့4800ရှိပါတယ်ဒါဆိုရင်သူ့ရဲ့လက်ထဲမှာเนาะ cash in hand cash in hand ဘယ်လောက်ရှိလဲဆိုတော့1400ဟုတ်လားလက်ထဲမှာရှိတဲ့ပတ်စံက liability နဲ့ပါမှာမဆိုင်ဘူးပေါ်နော်အဲ့တော့သူ့ရဲ့ capital ကဘယ်လောက်ဖြစ်မလဲ1400ပေါ့အဲအဲ့လိုပဲနော် cash at bank ဘဏ်ထဲမှာရှိတာကဘယ်လောက်ရှိတယ်လို့ပြောလဲ4800တော့ဘဏ်ထဲမှာ4800ရှိတယ်ဘဏ်ထဲမှာရှိတဲ့4800ဒီများစီကချိရတာမဟုတ်ဘူးဒါဆိုရင်အဲ့ဒါ capital ပေါ့ရတယ်နော်ဒီ asset ထဲကနေပြီးတော့ဒီ liability ကိုနှုတ်ရင်ဘာရမလဲ captain ရမယ်ဟုတ်ပြီနော်ဒါဆိုလို့ရှိရင်သူပေးချက်တွေအကုန်ပြီးွားပြီဆိုတော့ကကျွန်တော်ကဒီ captain ကြီးကိုပေါင်းလိုက်မယ်ပေါင်းလိုက်လို့ရှိရင်သူ့ရဲ့ equity စုစုပေါင်းတော့ဘယ်လောက်ရမလဲဆိုတော့1000နဲ့5600 okay လားရမယ်နော်ဒါဆိုလို့ရှိရင်ကျွန်တော် question သုံးပုတ်ပြီးွားပြီဟောဒီ question ကျွန်တော်သင်ခဲ့တဲ့နော်ဒီ theory လေးတွေနဲ့ပတ်သက်မယ်ဒါပုံစံလေးမျိုးကျွန်တော် assignment အနေနဲ့ပို့ပါပေးမယ်အဲ့ဒါလေးတွေကိုဖြည့်ပြီးတော့ပို့ပေးနော်ကဲဒါဆိုရင်သင်ကြားရေးရတော့